ဘန်ကောက်မဟာဆိုင်မှာကျွန်တော်ကလောက်တာစီပွားရေးမဟာဆိုင်မှာကျွန်တော်ဟို shopping complex လောက်တာပေါ့နော်မြန်မာ shopping complex လောက်တာလောက်တာဆိုတော့ဟိုအဆင်ပြေပါတယ်ကျွန်တော်တို့ရဲ့ယူချက်ကတော့ဟိုထိုင်းနိုင်ငံမှာကျွန်တော်တို့နိုင်ငံသားတွေအများကြီးရှိတယ်သူတို့ဟိုမှာအလုပ်တွေလုပ်နေကြတယ်ဟဲ့လားသူတို့ယူကျွန်တော်တို့အဆင်ပြေပြေနေစေခြင်းနဲ့အဆင်တန်းမြင့်မြင့်နေရစေခြင်းနဲ့ကိုယ့်လူမျိုးချင်းကျွန်တော်တတ်နိုင်ဘက်ကကျွန်တော်တို့ကူညီခြင်းနဲ့ဒါပါပဲစီပွားရေးကကျွန်တော်ကမနက်ပြန်ကျွန်တော်ဟိုဘန်ကောက်မဟာဆိုင်မှာကျွန်တော်ကလောက်တာစီပွားရေးကမဟာဆိုင်မှာကျွန်တော်ဟို shopping complex လောက်တာပေါ့နော်မြန်မာ shopping complex လောက်တာဆိုတော့ဟိုအဆင်ပြေပါတယ်ကျွန်တော်လည်းကျွန်တော်တော့ဟိုပါဖြစ်ပါတယ်အဲ့ကိုယ်လည်းသွားလို့မရှိဘူးကျွန်တော်လည်းတကယ်ချင်း2ယောက်နဲ့အားလုံး3ယောက်ပေါင်းပြီးတော့လောက်ကြတာဆိုတော့အလှဲ့ကြပေါ့အလှဲ့ကြသွားကြတာပေါ့သွားတာများပါတယ်သွားလိုက်လာလိုက်ပေါ့ဟုတ်ကဲ့ပါဒါဘန်ကောက်မှာသွားလို့ကဆိုတော့ overseas လုပ်ငန်းကိုကျွန်တော်ကလည်းညောက်တော့ပေါ့ကျွန်တော်တို့ခုမှစလုပ်နေတော့မှဘာမှအကောင့်ထဲလည်းမပေါ်သေးပါဘူးဒါကကျွန်တော်အဆောက်အဦစောက်တာပါညာခုမှစနေတော့ဆိုတော့ဟိုတေချာတိရပြီဆိုရင်ကျွန်တော်ပြောမှာပါပြောမှာဆိုတော့ grocery ကကျွန်တော်ကျင်းညာမှာပါကျင်းညာမှာဒါပဲအဓိကတော့ကျွန်တော်တို့ရဲ့ယူချက်ကတော့ဟိုထိုင်းနိုင်ငံမှာကျွန်တော်တို့နိုင်ငံသားတွေအများကြီးရှိတယ်သူတို့ခုမှအလုပ်တွေလုပ်နေကြတယ်ဟဲ့လားသူတို့ယူကျွန်တော်တို့အဆင်ပြေပြေနေစေခြင်းနဲ့အဆင်တန်းမြင့်မြင့်နေရစေခြင်းနဲ့နေထိုင်စားတော့အားလုံးပေါ့နော်အဲအဲ့ဒီအပိုင်းလေးတွေကိုကျွန်တော်တို့ရဲ့အဓိကရည်မှန်းချက်ပေါ့ကျွန်တော်ရည်မှန်းချက်ကအဓိကရည်မှန်းချက်ကအဲ့ဒါကိုယ့်လူမျိုးချင်းကျွန်တော်တတ်နိုင်ဘက်ကကျွန်တော်ကူညီခြင်းနဲ့ဒါပါပဲကျွန်တော်တို့ရည်ချက်ကဟုတ်ကဲ့ပါ shopping complex ကပူရတယ်ဘယ်မှစနေစနေကျွန်တော်အဆောက်အဦစပြီးတော့လုပ်နေကိုနီဆိုတော့ဘာမှတော့ထွေထူးအဲ့လိုပြောကြတာမရှိပါဘူးကွယ်ဘယ်လိုခုံးလဲပုံမှန်ကလေးပါပဲဒါပေမဲ့ဟိုကျွန်တော်တို့ကမိုးချတဲ့ကလေးဆိုတော့ကျွန်တော်တို့သေးတော့လည်းပါတာပေါ့ဒါတော့ဟုတ်ကဲ့ပါအဲ့သူ့ရဲ့ဒါတိမ့်မှုကြတော့ပေါ့ဒါပေမဲ့ပုံပုံကလည်းဒီကညာလည်းတခြားပဲလို့ဆိုတော့သူကပညာရေးစာလောက်တာပါညာပဲများပါတယ်ဘယ်လိုခုံးမလဲကျွန်တော်တို့ကတော့အခုနကျွန်တော်ပြောသလိုပေါ့ကျွန်တော်တို့သင်ခဲ့ရတဲ့ပညာရေးစနစ်နဲ့အခုသူတို့သင်နေရတဲ့ပညာရေးစနစ်နဲ့မတူဘူးဗျအဲကျွန်တော်တို့တက်ခဲ့ရတဲ့အကြောင်းနေနဲ့သူတို့ကတက်နေရတဲ့အကြောင်းနေမတူဘူးအဲ့တော့သူတို့စဉ်းစားမှုစဉ်းစားနေသူတို့အုံနောက်အတွေးခေါ်နေကျွန်တော်တို့အုံနောက်တွေးခေါ်နေလည်းမတူအဲ့တချို့ကိစ္စတွေကျွန်တော်သိမင်းကျွန်တော်မလို့ခေါ်လိုက်ကျွန်တော်ဘက်ကိုကျွန်တော်ဆွဲမယူပါနော်အဲသူအရွယ်နဲ့သူခင်နဲ့သူအသိပညာနဲ့သူအုံနောက်နဲ့ဘယ်လိုသွားမလဲဆိုတော့ပဲကျွန်တော်စောင့်ကြည့်တဲ့လိုပဲနေတယ်ကျွန်တော်ဟိုဒါကုတိုင်းသူပြည်သားတွေကိုတနိုင်ငံထဲမှာသူနေရလူတွေတစ်ခါရောက်နေတဲ့အချိန်မှာကျွန်တော်တို့ဒီတိုင်းနေလူပဲရမယ်နောက်ဟိုတများလူအလှငွေအများကြီးလက်ကိုရီမလူနိုင်ဘူးအဲ့တော့ကိုရီလုံနိုင်တဲ့นี่กันหน้านี่ပြီးတော့ဝင်ပါပေးရမကူညီတာပေါ့ဒါပါပဲဒါတော့တိုက်တုံးပါတိုက်တုံးငိုပြဇက်ကထုံးစံနေဟာတာပေါ့ရှင်းပါကျွန်တော်ဝါဒနာဟုတ်ပါတယ်ပြဇက်ကကျွန်တော်ပြောတယ်အရင်နေ့ကလည်းပြောတယ်ပြဇက်ကမယ်ဆိုရင်ကိုပြောတယ်ရှိအလိုဘယ်လိုခေါ်မလဲခဏခဏတော့လွဲတော့ပြဇက်ကတော့လည်းလွဲနေတယ်ပဲမန်နေဂျာကြီးတော့သာဟိုဖြစ်တာလीနောက်ကွယ်မှာအကုန်လုံးတလွဲရတယ်မြန်လေးလောက်ပါဆိုတော့အမှတ်တရတွေအများကြီးပါဟုတ်ကဲ့ပါဒါတို့မဆိုဒါတို့ရကြတယ်ပြည်သက်တွေအဆက်ရစက်တာအဆက်စကားတွေပြောပါအားလုံးနီကောင်ကျမ်းပါပါလေအားလုံးလည်းအဆင်ပြေပါစေလာပါကျေးဇူးပါ